မင်္ဂလာပါရှင်မေလာ၂ရက်နေ့မနက်ပိုင်းမှာရရှိထားတဲ့မိုးလေဝသချိန်လေးတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်မရွံ့ရည်ပါရှင်။ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ချိုးတိမ်ပုံကြီးရဲ့အခါမှာတော့ကပလီပင်လယ်ပြင်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းရည်ရုံဟာမွန်ပြည်နယ်ကမ်းခြေကိုဖျက်ချော်ရင်းနဲ့ကုန်းတွင်းမိုင်ကိုဝင်ရောက်သွားပြီးတော့အာရော့သွားပြီးဖြစ်ပါတယ်။ကျမင်္ဂလာပင်လယ်အောင်မှာတော့တန်အသင်တန်ရနေတိမ်ထွက်နေအောင်တွေ့ရပါတယ်။မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးလိုလိုမှာတိမ်အသင်တန်ရနေတိမ်ထွက်နေအောင်တွေ့ရပါတယ်ရှင်။လေတိုက်ခတ်နိုင်မှုခမှန်းချက်တွေနေနေရတော့ရခိုင်ကန်ရိုးရက်မှာတန်နာရီရို12မိုင်ရနေ14မိုင်မြို့ဝကြမောမွန်နဲ့တနင်္လာရီကန်ရိုးရက်တစ်ချောင်းမှာတန်နာရီရို15မိုင်ရနေ18မိုင်တော့တိုက်ခတ်နိုင်ပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခမန်းချက်တွေကတော့စစ်တွေမကွေပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖအံတဝဲစတဲ့တောင်ပိုင်းဒေသအားလုံးနီးပါးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်ရန်ကုန်မှာနေရာကွက်ကြားတဲ့ဒေသတွေမှာနေရာအနှံပြားကနေရာကျကျမိုးရွာတော်နိုင်ပါတယ်ရှင်ဆလဘီမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခမန်းချက်တွေနေနေရတော့ဟာခါမုံရွာမြကြီးနာမန္တလေးလားရှိုးတောင်ကြီးဟဲဟုတ်နဲ့လိုက်ကော်စတဲ့မြောက်ပိုင်းဒေသအားလုံးဒီဘက်မှာမိုးရွာဖို့အလားအလာရှိနေပါတယ်။မန္တလေးမှာနေရာကွက်ကြားတဲ့နေသားတွေမှာနေရာအနှံပြားနဲ့နေရာကျကျမိုးရွာတော်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မိုးရေချိန်ခမန်းချက်တွေနေနေရတော့ရှမ်းကုန်တိုင်းကရင်ပြည်နယ်မွန်ပြည်နယ်တနင်္လာရီတိုင်းဒေသတွေမှာ20မီလီမီတာကနေ100မီလီမီတာလောက်ထိရွာသွန်းနိုင်ပြီးတော့ကြံဒေသတွေမှာ20မီလီမီတာကနေ40မီလီမီတာလောက်ရွာသွန်းနိုင်ပါတယ်ရှင်။နေပူချိန်ခမန်းချက်ကတော့ချင်းပြည်နယ်နဲ့ရှမ်းပြည်နယ်ဒေသတွေမှာ26ဒီဂရီစင်တီဂရိတ်ကနေ30ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ37ဒီဂရီစင်တီဂရိတ်ကနေ40ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။မြန်မာပြည်လည်းမြန်ခမန်းချက်တွေနေနေရတော့မုတ်တမကွိတ်မော်နဲ့တင်းလိုက်ကန်ယူရန်တစ်ချောင်းမှာလှိုင်းတင်းတင်ရနေလှိုင်းကြည့်နိုင်ပါတယ်။လှိုင်းမြင့်နေရတော့၅ပင်ရနေ8ပင်လောက်မြင့်တက်နိုင်ပါတယ်ရှင်။မန္လီမြို့နဲ့နီးတဝိုက်၅ရက်စာခမန်းချက်တွေနေနေရတော့လာမယ့်၅ရက်လုံးမှာမန္လီမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာကွက်ကြားကနေနေရာအနှံပြားမိုးရွာသွန်းနိုင်တယ်လို့ခမန်းထားပါတယ်ရှင်။ရန်ကုန်မြို့နယ်ညီတွိုက်ခမန်းချက်ကတော့လာမယ့်အရှိလေးရက်လုံးမှာနေရာကွက်ကြားမိုးရွာသွန်းနိုင်ပါတယ်။နောက်တစ်ပတ်တနင်္လာနေ့မှာတော့တရင်တန်းတန်းဖြစ်ထောင်းနိုင်ပါတယ်ရှင်။နေပြောင်းနဲ့ညီတွိုက်ခမန်းချက်ကတော့လာမယ့်9ရက်လုံးနေပြောင်းမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်နေနေရတော့34ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။Thank you.